မင်္ဂလာနဲ့နေခင်တာလာပါတဲ့ယူနေပြက်ကန်းငယ်ကိုအာဖရိကနိုင်ငံနဲ့အာရှနိုင်ငံမှာအဓိကဖြန့်ဝေထားတယ်။တရုတ်နိုင်ငံမှာပြက်ကန်းငယ်နဲ့လချမ်းဝါရောင်ပြက်ကန်းငယ်မျိုးနှမျိုးပဲရှိတဲ့ယူနန်မှာတွေ့ရှိခဲ့တယ်။ဒုတို့ရဲ့ဖြန့်ဖြူးမှုဟာအလွန်ကြီးမြောက်ပါတယ်။ပြက်ကန်းငယ်တွေဟာကိုလိုနီနယ်မှာမိထိုင်ချင်းကိုနှိတက်ကြပြီးတိပင်းတပင်းပေါ်မှာအတိုက်တွေဆောက်လို့ကတိစုချင်းနဲ့တို့ထိုးချင်းတွေကိုကြားရပြီးအတဲ့ဝင်တဲ့လိန်ထုတ်ကိုဖန်တီးပေးလိမ့်ရှိတယ်ယူနန်လို့ခေါ်တဲ့ဘဝမျိုးရှိပါတယ် Good morning.云南